အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်အောင်မြင်မှုတွေစတဲ့ရရှိနေပြီးတျို့ဆောင်လုပ်ငန်းအဖြစ်ဒါရိုက်တာပါလုပ်နေတဲ့ကိုဘင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တျုပ်ဆောင်ကိုပင်ကတော့အပြီးပြင်းဆုံးတျုပ်ဆောင်ပြတဲ့နယ်တူကြက်ဆက်ကောင်တွေမှာအပြီးပြင်းဆုံးအကောင်းဆုံးတျုပ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်ကြီးတွေရအပြီးမှုကိုအခိုင်အမာပြည့်ဝရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်တျုပ်ဆောင်ကိုပင်ကအောင်မြင်မှုတွေရရှိနေပြီတျုပ်ဆောင်လုပ်ငန်းအပြင်ဒါရိုက်တာပါလုပ်နေတဲ့အကြောင်းကိုအခုလိုပြန်လည်ဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျိုးဆောင်ကိုပင်ရဲ့အကြောင်းလေးကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာရွှေသမီးစိတ်ရွှေသနာဆိုင်ကြောညာလေးတဲ့မှာဒါရိုက်တာဖြစ်ကိုကျိုးဆောင်ဖြစ်ပါပါဝင်ရိုက်ကူးထားတဲ့ကိုပင်ရဲ့ရှုတင်အမှတ်တရပုံရိပ်လေးတွေမကြီးကြီးနော်ဆိုပြီးတော့ရေးသားဖော်ပြထားတာပဲဖြစ်ပါတယ်နော်